มาวิอาอิสยาโรชินญาณยีตาเดญาณกถาปฐมาด้วยอตันสาอุปายติเสมิงกุนตองอยู่ในพุ่งนี้ตบาอาชินญาณเปียวตออมวยควยวิบุสกาญาณรูอมวยควยลาเดจาเอปาริยะเกตะเลบามามียะเกบาพุทยาบาผิดลุเลตะเดรอยะเดอะมิชิลุบาเวยะเดอะมิชิเวพามวยควยนี่ตะเลจานาควยราบอบาจันชิลุเล ညွှေနဲ့ငွေဘယ်လောက်ကြံလဲအဲ့ဒါကောင်းကောင်းမသိဘူးအမေကမပြောဘူးလားပြောတယ်ဒါပေမဲ့လုတ်ပါအောင်အချက်နှစ်ချက်ရှိတယ်ဆိုပါအောင်တစ်ချက်ကအမေတေတာကြာသွားပြီဆိုတော့ကောင်းကောင်းမသိတာပဲတေပြီးခွဲတာမဟုတ်ဘူးလားမဟုတ်ဘူးအမေအမေဖြစ်တဲ့အမေကြီးကြံတယ်ညီကလည်းတေသွားတဲ့အမလည်းရောက်ကြတာလုပ်နေတာပဲအခုသူတေသွားလို့ညီလို့သူလွတ်သွားလို့ခွဲရတာပဲ ဟုတ်ပြီနေ့ချက်ကတော့အဲ့ဒီပစ္စည်းကိုစိတ်ဝင်စားတာကလည်းတကြောင်ပဲအဲ့ဒါလည်းကြောင်မသိတာပဲအမေကဘယ်ချိန်မှာပြောတာလဲမန္တလေးဆေးဥပေါ်မှာပြောတာပဲမန္တလေးဆေးဥပေါ်မှာသူ့ကိုစောင့်ပေးနေချိန်မှာပဲမပြောဖို့တားသေးလားမတားပါဘူးဘာဖြစ်လို့မတားတာလဲစိတ်ချမ်းသာအောင်လို့ပါပဲအမေခွဲတာအကြောင်းပြောပါဦးရွာကလူကြီးတချို့နဲ့အမနဲ့သူ့အိမ်နာ တည်သွားတဲ့အမလည်းရဲ့သမီးဖြစ်တဲ့တူမနဲ့သူ့ရောက်ရောက်ခမများအစုံညနေချင်းဆိုင်တဲ့အချိန်မှာတပည့်တော်ကစပြီးပြောပါတယ်။ဘာတွေပြောတာလဲ။အမွေပစ္စည်းစုတာအမေကြီးရှိသေးပေမဲ့ထိနိုင်တာမဟုတ်တော့လို့အမွေခံထိုက်သူတွေကခွဲဝေယူထားကြတော့မလို့ပဲ။အဲ့ဒါလူကြီးတွေလည်းတိရအောင်ခေါ်ထားတာလို့စပြောတယ်။ဆက်ပြောတာလို့ပါဦး။ညီနဲ့ရွှေကိုခွဲပါ။ ပင်နဲ့ငွေကိုထားပါဦးအဲ့ဒါကမလို့အပ်သေးလို့ပါပဲဒီလိုပြောတော့ငွေကပါပြုလို့မကွဲတာလဲလို့လူကြီးတူကမေးပါတယ်အမေကြီးလိုအပ်လျင်မတောင်းရပဲသုံးဖို့ပါဒါပေမဲ့တေးလင်းချဖို့လိုပဲလွယ်လွယ်ဖြေလိုက်ပါတယ်နောက်ဆက်ခွဲရောလားဆက်ပြောပါသေးတယ်ပါတွေလဲလုတ်ပါအောင်ခွဲတဲ့အခါနှစ်ပုံမဲပုံပြီးခွဲပါဦးစင်းမှာတုံးရောက်ရှိတယ်ဆိုပေမဲ့ဦးစင်းအတွက် ဦးစင်းအတွက်ထဲ့မခွဲပါနဲ့လို့ပြောခဲ့တယ်။ရောက်ခလို့သူကဝင်ပြောပါတယ်။ဦးစင်းဒီလိုမလုပ်သင့်ဘူး။ဦးစင်းဟာငယ်သေးတယ်။ဖုန်းဒီဘဝဆိုတာဆရာတော်ကြီးတွေထွက်တာတောင်တပုံကြီးရှိတယ်လို့ပြောပါတယ်။မင်းကဘာပြန်ပြောလဲ။ဦးစင်းကဖုန်းကြီးမှုအမွေမယူတာမဟုတ်ပါဘူး။ဒီထဲမှာဦးစင်းရတတ်တာမရှိဘူးမြေလို့မယူတာပါလို့ပြောပြီးခွဲစီလိုက်ပါတယ်။မင်းဟာကမရှင်းပါဘူး။ ပါလေဖေယမင်းကရတတ်တယ်မြေလို့ဆိုတာပါလေအမေတို့လုတ်ကင်လို့ရတဲ့ပစ္စည်းတွေကသုံးမကုန်လို့ကြံခဲ့တာတည်းမှာတပည့်တော်ရတတ်တာမရှိလို့ပါပဲခုအမေကြံတာရတတ်တာမရှိပဲနေမလားအဲ့ဒါကထုံးစံပဲတပည့်တော်ကထုံးသမားမှမဟုတ်တော့တာပဲဖေယကြီးကျယ်တယ်ကွာမဟုတ်ပါဘူးလုတ်ပါအောင်ထုံးဆိုတာဘာတိမြင်းမှမရှိတဲ့သူတွေနောက်ကလိုက်လုတ်ဖို့လိုက်လုတ်ဖို့ရပဲ ဟုတ်တာပေါ့တပည့်တော်ကဘာတိမြင်းမှမရှိတဲ့သူမှမဟုတ်တာပဲဒါတွေမင်းကသိတာလေမိဘပစ္စည်းဟာတာသမီးတွေလဲစိုင်နေဟုတ်တယ်ဒါကြောင့်အမွေခံရတာပေါ့စိုင်ပုံကြည့်ရအောင်ဘယ်လိုကြည့်မှလဲမိဘပစ္စည်းရှာတဲ့ခါတာသမီးတွေကလဲအခုပန့်လိုအပ်တယ်လို့လုပ်ကြရတယ်ဒါပေါ့အဓိကရှာသူကတော့မိဘပေါ့ဒါကြောင့်ရတဲ့ပစ္စည်းမိဘပိုင်နေ ဟုတ်တာပေါ့ကြံခဲ့လေတော့သာသမီတွေပဲပိုင်ရတာပဲဒါမှန်ပဲတပည့်တော်ကမိဘစည်းဝါရှာတာမှာဘာမှမကူဘူးမနစ်သားကကြောင်းနေကိုရင်ဝိရဟန်းလို့တောထွက်နေနေခဲ့တာကျန်တာနဲ့ပါဆိုင်မလဲဟာကွာမင်းကတောင်ရွှေမြင့်တင်ကြောင်းတော်နိုင်ဧည့်သည်ဘုန်းကြီးတူအာရှင်ညာနာပြောတော်နိဗ္ဗာန်တိပတိပဲလဲအကြောင်းစကား ဉာဏ်နာရေးတဲ့နိဗ္ဗာန်တိပတိပဲလဲကြံကြောင်နည်းနည်းပြောစမ်းပါဦးဗတိကျင်တာလေအစုံပဲနေလေဘာလို့ကြောင့်ရေးဖြစ်တာလဲဒီနေ့မှာ 30 ပေးဆရာတော်နဲ့တရားအကြောင်းပြောကြရင်းနဲ့နိဗ္ဗာန်အကြောင်းဆရာတော်ရဲ့ပြောချက်ကိုပြန်ဆွေးနွေးခဲ့တယ်ဟုတ်ပြီဆရာတော်ကအဲ့ဒါပြန်မချေနိုင်ပေမဲ့ဘဝင်မကြဘူးဒီတော့စာအုပ်တအုပ်ပေးလိုက်တယ်အဲ့ဒါကိုဖတ်ပါအောင်လို့ပဲပြောတယ် စာအုပ်ကနိဗ္ဗာန်တိပတိလားဟုတ်တယ်ဖတ်ရောလားကြည့်ရုံမဖတ်ပါဘူးဘာဖြစ်လို့လဲအာလုံးမားနေတာတွေ့လို့ဟ
ုတ်ပြီဆရာတော်နဲ့နောက်တစ်ချိန်တွေ့တော့စအုပ်ဖတ်ပြီးပြီလားမေးတယ်မဖတ်ဘူးဖြေရောလားအနန္ဒရာကြီးဘယ်ဖြေမလဲဘယ်လိုဖြေလဲမပြီးသေးဘူးပေါ့ခင်းနောက်တစ်ခါမေးလိုက်ဒီလိုပဲဖြေတာလားသုံးကအထိပဲလွန်လာပေါ့ဒါနဲ့ပဲမဖတ်ချင်တာကိုဖတ်ချင်အောင်ချော့မော့ပြီးအတင်းဖတ်ရတယ်ပြီးရောလားပြီးတယ်ပြီးတော့သိခံစားရတယ်ဒီမှားတာကြီးတော့ဆရာတော်ကိုပြောဖို့ပြောမှဆိုပြီးစာရွက်နည်းနည်းပုံမှန်ချပြီးပြောချင်တာတွေရေးလိုက်တယ်အဲ့ဒါကမဆုံးနိုင်ဖြစ်သွားတယ်စာမျက်နှာ300လောက်ပဲအဲ့ဒါ၈ရက်ကြာတယ်ပြီးတော့စာအုပ်ကလေးချုပ်ပြီးသူ့စာအုပ်နဲ့အတူတွဲထုတ်ပြီးဆရာတော်စီအပုတ်ခိုင်းလိုက်ရတယ်ဒါနိဗ္ဗာန်ဒီပတိဘယ်လဲရေးရခြင်းအကြောင်းပဲပေါ့ဟုတ်တယ်ဘာတွေဝေဖန်ထားလဲနည်းနည်းပပပါပဲပဓာဏကြတာနည်းနည်းပြောပါလားတဥပါတိတေတနိဗ္ဗာန်အနုပါတိတေတနိဗ္ဗာန်အယူဆတုံညတအနိမိတအပနိဟိတနိဗ္ဗာန်အယူဆနိဗ္ဗာန်ကိုဥပစာယဇောနဲ့မတ်ဇောတို့ကမြင်ပြတဲ့အယူဆဒါကလေးတွေလောက်ပါပဲဒါတွေကဘယ်လိုလေးဖြစ်နေကြလို့လဲအဲ့ဒါတော့ဖတ်ကြည့်မှပဲဟုတ်ပါတယ်ခွက်ချိန်ဆောင်ကနည်းနည်းပြောလို့ရရင်နည်းနည်းပြောပါဦးဘဟုတုတ္တပေါ့မြမဒီမာနိဗ္ဗာန်ဟာຢာကကုံရံကုံချောင်းလို့ဘာသာပြန်လာခဲ့ຢာကလေဒီဆရာတော်တို့ခေတ်ရောက်တော့ຢာကကုံချင်းလို့ပဲဘာသာပြန်တော့တယ်ဘာဖြစ်လို့လဲရှေ့ကပြန်သူကဥပုပ်ပေါ့ပြန်လာကအထကထာမူရပဲအထကထာကဘာပြောလို့လဲကုံချင်းနဲ့ကုံချောင်းကိုဒေသနာအချက်တွေအများပြားနဲ့ဆွေးနွေးပြီးကုံချောင်းလုတ်တင်တယ်လို့အဖြေပေးသွားတယ်။ဘေထကထာလေတမောဟဝိနောဒနီပေါ့အဲ့ဒါကိုလေဒီတို့ကကြော်တက်တယ်ပေါ့ဟုတ်တယ်တော်လာကြည်လားဘာဖြစ်လို့လဲနှစ်ပေါင်း1500ကျော်ကအထကထာကိုကြော်လွန်အောင်တွေးခေါ်ပြနိုင်လို့ပေါ့ဒါဆိုရင်မှားပြီဘာဖြစ်လို့လဲသူတွေးတာမနဲ့လဲလုတ်ပါအောင်ပရမတ်ဟာဘာဝတာဒနာသမှုတ္တထဖြစ်တယ်တတုတာဒနာနဲ့အဓိကရဏတာဒနာတွေမဖြစ်ဘူးဆိုတာနဲ့ပဲပြောတာဖြစ်လို့ပဲဒီလိုလားဒါရင်မကဘူးဘာရှိသေးလဲသူဆိုတဲ့အဲ့ဒီအဆိုကိုသူ့ဟာသူမြင်အောင်မလုပ်နိုင်ဘူးဒါလို့လေနိဗ္ဗာန်ဒီပတိကျမ်းထဲမှာနိဗ္ဗာန်ဟာဘယင်းနဲ့တူလဲတောတကြီးနဲ့တူလဲဝိပဿနာဉာဏ်ဟာနိဗ္ဗာန်တွေ့လို့မြို့ဝင်နဲ့တူတဲ့မဉဏ်ဖြစ်ရတယ်ဆိုပြီးနိဗ္ဗာန်ဟာကိလေသာငြိမ်းချောင်းအတိတ်ပဲရှိတဲ့ပုံကိုထုတ်သွားတယ်ဒီလိုဆိုတော့စကားကိုရှင်းနောက်နေအောင်မပြောနိုင်ဖြစ်တာပေါ့အဲ့ဒါပဲမင်းကွန်တောင်ယူရှင်မြင့်တောင်ပေါ်၌ဘုန်းတော်ကြီးတပါးအားရှင်ညာနာပြောတော်ပဋ္ဌာန်းကြောင်းစကားဘုန်းတော်ကြီးကြွလာတာနေပုံလိုက်တာဟုတ်တယ်ဟိုဘက်ရွာကျူစင်းမှာဆိုတော့အချိန်ရအောင်လို့ပဲအစောကြီးရှိပါသေးတယ်ညနေ၄နာရီလောက်မှစင်းမှာပူလာပါတယ်ဒီမှာအနားယူပါဦးကောင်းတယ်ဗျာအရှင်ဖျားဘယ်ကတော့တောင်တွင်းကြီးမြို့နယ်တဲကရွာတရွာကပါအနောက်ဘက်ရွာနဲ့ဘယ်လိုအဆက်ရှိလို့လဲငယ်ငယ်ကတောင်မြို့မှာစချနေစဉ်ကတောင်ပေါ်မှာတပတ်လောက်လာနေရင်အဲ့ဒီရွာကိုစွန့်ခံစားဘူးတာပဲအခုမှအမှတ်ရလို့လာတာလားအဲ့ဒီရွာအကြောင်းထိုင်တဲ့ဘုန်းကြီးကလေးကကိစ္စပြီးပြီပြောလို့လာတာသူကဘုန်းကြီးတို့တပည့်နေမှာပဲဟုတ်တယ်သူတို့အကြီးတန်းမှာပဋ္ဌာန်းချပေးခဲ့ရတယ်ဘုန်းကြီးကတောင်မြို့မှာပဋ္ဌာန်းစာချပေးသူလားဟုတ်တယ်တခြားလုံးပဋ္ဌာန်းချပေးခဲ့တာပဲဘုန်းကြီးအသက်50ဝန်းကျင်ရှိရောမယ်နော်ဟုတ်ပါတယ်တောင်မြို့ကိုကြောခိုင်းတာကြပြီလားဖေဟာသိမကြသေးပါဘူးတောင်မင်းမှာတော့ပဋ္ဌာန်းကိုတင်မပေးရတော့ဘူးဖြစ်မှာပဲပေါ့နော်ဟုတ်တယ်ပဋ္ဌာန်းတင်ယူနိုင်သူမရှိကြဘူးပဋ္ဌာန်းကတင်သူမရှိရင်တိတ်ကြီးသုံးနိုင်မှာမဟုတ်ဘူးပဲဟုတ်တယ်ပဋ္ဌာန်းကတကယ်အသုံးချကြည့်တော့လည်းမရှင်းမလင်းကြီးဖေဟာနော်ရှင်းပါတယ်တကယ်ရှင်းလာလားဖေဟာဟုတ်ပါတယ်ရှင်းတယ်ထင်တာလည်းဖြစ်နေပါဦးမယ်ဖေဟာမဟုတ်ပါဘူးဒါဆိုရင်တကယ်လားအထင်လားကွဲပြားအောင်တပည့်တော်မေးကြည့်ကြပါလေမေးနိုင်ပါလေတပည့်တော်မေးခွင့်ပြုပါနော်ဖေရမေးပါလူရည်အကံတွေကိုအကောင်းဖြစ်ဖြစ်အဆိုးဖြစ်ဖြစ်တစ်ခုခုကိုပြုကြတယ်အဲ့ဒီကံတွေရဲ့အကျိုးတွေလည်းဖြစ်ကြတယ်ဒါရီဒီဘဝမှာဘယ်လိုဖြစ်တာလဲဆိုပြီးပဋ္ဌာန်းနဲ့ရှင်းနိုင်သလားအင်းအမိတ်ရှိပါဖေရအင်းမိတ်မှာအင်းဟုတ်တယ်မရှင်းနိုင်ဘူး
တကယ်တော့ရှင်းတယ်လို့လူပဲမရှင်းဘူးဖះနော်ပြောရမှာပဲမင်းဝန်တောင်ယူတိလရှင်ဆရာကြီးတူဟာရှင်ညာနာပြောတော့အမေကြီးအတုပအကြောင်းစကားဦးစင်းပြန်လာတာမြန်သားပဲဦးစင်းရောက်ပြီးနောက်နေ့မှာပဲအတုပချတယ်ပြီးတော့လဲဘာမှလုပ်စရာမရှိတာနဲ့ပြန်လာခဲ့တယ်စွမ်းစင်ပြီးအောင်မဆောင်ခဲ့ဘူးလားဦးစင်းကဆောင်လို့မဖြစ်ဘူးဘာဖြစ်လို့လဲစွမ်းစင်နေဆိုတာတေသူကိုအမျှဝေတဲ့လုပ်ငန်းပဲဟုတ်သားပဲဦးစင်းကမတားမှတရဏဂုံတင်ရေစက်ချမလုပ်ပဲချထားခဲ့တာအင်းဘာဖြစ်လို့လဲမိကြီးမသားမှာတက်ဆိုင်သူအမနဲ့ဦးစင်းရှိတာအမကဦးစင်းကိုဘုန်းကြီးဆိုတော့ဦးစင်းချပါလို့တာဝန်ပေးတယ်ဒီတော့ဦးစင်းလုပ်ရတာဆိုတော့ဦးစင်းတည်တဲ့အတိုင်းလုပ်မှဆိုပြီးလုပ်တာပဲဦးစင်းကတော့လုပ်ပြီးလုပ်ရမှာပဲဘယ်လိုလုပ်ခဲ့လဲဆိုတာနည်းနည်းပြောစမ်းမအောင်ဒီကသွားတဲ့ညနေမှာပဲရွာကိုရောက်သွားတယ်ရွာမှာဘာတွေလုပ်နေကြပြီလဲမတာမန်းတဲ့ထိုးပြီးအငိမ့်ဆိုင်ငါးပြီးနေပြီချဖို့ပြတ်သက်ဖျားတင်ပြတ်သက်လည်းငါးပြီးနေပြီအခန့်ကျိုးမျိုးကိုလည်းစီစဉ်ထားပြီစုံနေပြီပဲဟုတ်တယ်ဖုန်းကြီးပြင့်ဖို့ပဲခြံထားတယ်အဲ့ဒါဦးစင်းလုပ်ဖို့ပဲဦးစင်းလည်းကိုယ်ကောစရကံမှာရှိတဲ့ဖုန်းကြီးအားလုံးအတုပရှုကြွလာလို့သူကြွရောက်လာကြဖို့အချိန်နဲ့ဆွေးရနေရကိုအကြောင်းကြားလိုက်တယ်ဘယ်သူကကြိုစီစဉ်တာလဲအမကလည်းရှိနေတော့အကိုတယောက်ကစီစဉ်ပုံရပါတယ်အမွေခွဲလုံးကမတားချဖို့ထားတဲ့ငွေရှိတယ်ဆိုပြီးစီစဉ်တယ်လို့သိရတယ်အဲ့ဒီတုန်းကအဲ့လိုငွေထားခဲ့သလားအလွယ်ပြောခဲ့တာပါအဲ့ဒီလိုဘယ်ရည်ရွယ်မလဲသူတို့စီစဉ်တာသဘောတူရဲ့လားမေးသေးလားမမေးဘူးမတူမှစိုးနေကြပုံပဲဦးစင်းကမငင်းဘူးလားပြီးနေတာဘယ်ရမလဲဦးစင်းပြောနိုင်တာတခုရှိတယ်ဘယ်အချိန်မှမတာချနိုင်မလဲလို့ပဲဘယ်လိုဖြေကြလဲမနေ့ပြန်ညနေ3နာရီတဲ့အဲ့ဒီအချိန်ကစပြီးဦးစင်းမတာချမင်းဒီအတွင်းလုံဆရာရှိတာလုံကြပါလို့ပြောရတယ်မနေ့ပြန်3နာရီထိုးတော့ဦးစင်းအချိန်ကိုစောင့်နေတယ်3နာရီထိုးတော့စုရက်လုထားတဲ့ဘုန်းကြီးတွေအပင့်ခေါ်ခိုင်းလိုက်တယ်အငင်းကအေးရင်ကျူတာလဲအဆုံးတက်ခိုင်းလိုက်တယ်ဘုန်းကြီးတွေကိုဘယ်ပင့်တာလဲမတာမန်းတဲ့သေးပင့်တယ်ကွဲကြီးပြိတဲ့ကဘုန်းကြီးတွေဘက်လှည့်ကြရတာပေါ့အဲ့ဒီမှာဦးစင်းကမတာချအခမ်းအနားစမယ်လို့မိုက်ခရိုဖုန်းခိုင်းပြီးဘုန်းကြီးတွေရှေ့ကရက်ပြီးပြောလိုက်တယ်ပြိတဲ့ညင်သွားမှာပေါ့ဟုတ်တယ်အဲ့ဒီမှာအစီအစဉ်ပြောပြီးလုံဆရာကြီးဆက်လုပ်တယ်အစီအစဉ်မှာပါတွေလုပ်တယ်လေဘုန်းကြီးတွေလူတဲ့အစီအစဉ်ကိုစပြီးလုပ်တယ်စကားပြောပြီးသူစီလိုက်တယ်ဘာပြောတာလဲမေကြီးဟာတည်တဲ့အထိရင်ကျေးလိမ်မှာဖြစ်ခဲ့တာဟာဘုန်းကြီးတွေရဲ့အစိုးမအထောက်ပံ့ကြောင့်ဖြစ်တယ်။ဒါကြောင့်သူအသက်ရှင်စဉ်ကလည်းတအားသလိုလူခဲ့တယ်။အခုတည်ပြီးဖြစ်ပေမဲ့သူ့ကိုယ်သာသူကြံခဲ့တာတွေကနောက်ဆုံးသူ့လူဖြစ်အမကထလုပ်ပါလို့ပြောပေးလိုက်တယ်။လူပြီးတော့ပါလို့တလေ။မတားမချခင်ဒီမတားနဲ့ဆက်ပြီးအမျက်ယူနိုင်မှုစကားပြောမယ်လို့ပမာဏပြောလိုက်တယ်။ဘုန်းကြီးကဘယ်လိုအမျက်ယူမလို့လဲအဲ့ဒါဆက်ပြောတယ်ဘယ်လိုလဲဒီမတားမှာတရဏဂုံမတင်ဘူးရေစက်ချအမျက်ပေးတာမလုပ်ဘူးလို့ပြောလိုက်တယ်လူတွေကောင်းနှပန်းကြီးကြမှာပဲမသိဘူးဆက်ပြောတယ်လုပ်ပါဦးမတားတရဏဂုံတင်တယ်ဆိုတာမတားလောင်းကြီးကိုတင်တာလို့သိနေကြတယ်အဲ့ဒါမှားပါလေတရဏဂုံဆိုတာကိုကြည့်ကြပါအဘိဓေကဘုရားတရားတန်ခါစီးကတ်တာပဲအလောင်းကောင်ကလုံးလို့ရမလားဒါဘယ်လိုလဲမေးစရာရှိတာပေါ့အဖေကမတာဖို့လာသူတွေတင်တာပါပဲဦးစင်းဟာဟုတ်ပါမလားမဟုတ်ပဲလုပ်မလားဘယ်လိုလုပ်တာလဲဆက်လုပ်တာကြည့်ပါကဲဆက်ပြောပါဦးဖះလက်ထက်ကတီတိမာဆိုတာရှိတယ်သူကပြည့်တစားပဲသူနဲ့တနေ့ပြောဘူးတထောင်ပေးရတယ်တနေ့မှသူတည်တယ်တမျိုးလုံးနဲ့သူဖះလဲမတာဖို့လေတုတ်တန်မှာဖះကစကားပြောတယ်တီတိမာကိုလိုချင်ကြတယ်အခုဘယ်သူယူမလဲဆိုတာမျိုးပဲအလောင်းကြီးဘယ်သူကယူခြင်းမလဲဒါကဆက်ပြီးလူတွေအတွက်သစ္စာမြင်တဲ့အထိခေါ်ပြောသွားတယ်အဲ့ဒီအခါမှာလူတွေကဖះတရားတန်ခါကိုစီးကတ်ကြတာပြီးလုပ်ကြတာပဲမတာကိုအကြောင်းပြုပြီးတဏ္ဍနဂုံတည်ကြလို့မတာတဏ္ဍနဂုံတင်တာပေါ့ဟုတ်တယ်ဒါကိုပရိသတ်ကိုပြောပြပြီးဒီပရိသတ်မှာတဏ္ဍနဂုံမတရားသေးသူမရှိဘူးဒါကြောင့်ဒီမတာမှာတဏ္ဍနဂုံတင်ကိစ္စမလုပ်ဘူးလို့ပြောလိုက်တယ်ရည်စက်ချအမျှပေးတာဘယ်လိုညင်းပြတယ်လဲ
ရည်စက်ချအမြတ်ပေးတဲ့လုပ်ငန်းကိုလည်းဒီမတားမှမလုပ်ဘူးလို့ကြေညာပေးလိုက်တယ်။ရည်စက်ချအမြတ်ပေးတယ်ဆိုတာဘာလို့တာလဲကြည့်ရမယ်။တေသူကစားရမယ်ဝေ့ရမယ်နေရမယ်ဖြစ်အောင်စည်းရဲနေလေအဲ့ဒါကလွတ်ဖို့ပေးရတာဖြစ်တယ်။အမေကြီးကတကယ်ပဲတနေရာရာမှာစည်းရဲနေတာရှိသလားဒါသိဖို့လိုပါတယ်။ဒါကိုတရားဓမ္မအရာရှာဖွေလေ့လာရပါမယ်။အမေကြီးသေးစင်ကအမေကြီးရဲ့ဟောဒီအလောင်းကောင်ကြီးတွေကဘာထွက်သွားတယ်လဲ။ထွက်မှတနည်းအရမှာရောက်နေလို့ရမှရမယ်။ဘာထွက်တယ်လဲဘယ်သူမှမသိဘူး။မသိလို့မထွက်ဘူးပြောတာလည်းမသိဘူး။ဒါကိုသိတာအောင်လုပ်ရမယ်။လူသေးစီကထွက်မထွက်သိရအောင်လူရှင်တွေစီမှာတည်လျင်ထွက်နိုင်လောက်စရာပါရှိတယ်လဲသိရမယ်။လူတွေမှာတည်တဲ့အထိမပျက်စီးခိုင်မာတဲ့အရာရှိတာမတွေ့ရဘူး။လူတွေမှာရုပ်ဝေဒနာတင်ညာသင်္ခါရဝိညာဉ်တွေပဲရှိတယ်။ဒါရီယာဖြစ်တဲ့နေရာကရွေ့တယ်တောင်မရှိဘူး။လူရှင်နေစီမှာထွက်เสียမရှိလေလူသေးစီကဘာမှမထွက်ဘူးဆိုတာထင်ရှားတယ်။ဒီလိုဆိုတော့လူသေးလူရှင်မကွဲပြားတယ်လို့ဖြစ်မယ်။လူတရားတစ်ပင်အတိလို့ပေါ့။အပွင့်အခွက်အရွက်မထွက်တာလို့အတိအမြင်အလှူရှားမရှိတော့တာပဲ။လူရှင်ဟာစားနိုင်သွားနိုင်ကြားနိုင်မြင်နိုင်တာတွေရှိတယ်။တစ်ပင်ရှင်ကလည်းအပွင့်အခွက်အရွက်တွေထွက်တယ်။ဒီတော့လူရှင်ဟာရေရှင်လိုပဲပြောရမယ်။လူတရားရေသေးလိုပဲဖြစ်တယ်။ရေဟာအရေတွေဖြစ်လို့မြေဟာကနေရာကိုစီးတယ်။ဒါကြောင့်မြေထဲချောင်းထဲကရေတွေဟာတလှုပ်လှုပ်တသွင်သွင်စီးနေတယ်။အဲ့ဒါဟာရေရှင်ပဲ။လူရှင်လဲဒီလိုပဲ။ဓာတ်တဘာဝတွေအလျောက်တိမြင်လှုပ်ရှားစားတောက်နိုင်နေတာသာဖြစ်တယ်။အင်းနဲ့အိုင်နဲ့ကရေတွေဟာမစီးမသွားမလှုပ်ရှားလို့ရေတည်ပြောရတယ်။တဘာဝရစီးရမယ့်အရာမဟုတ်လို့ညင်နေတာပဲ။လူတွေလည်းဒီလိုပဲဓာတ်တဘာဝလျောက်မြင်နိုင်ကြားနိုင်လှုပ်ရှားနိုင်တဲ့အနေအထားမရှိတော့တာပဲဖြစ်တယ်။အဲ့ဒါတွေကြောင့်လူတွေစီကတစုံတရာထွက်တာမရှိဘူး။ရေရှင်ကိုရေတည်လှုပ်တဲ့အခါရေရှင်စီကဘာမှမထွက်ပဲလှုပ်နေတာရက်သွားလာများဖြစ်တယ်လို့ပဲ။ဒါကြောင့်အမေကြီးကိုယ်တည်းကဘာမှမထွက်ဘူး။ဒါကြောင့်သူ့ဘဲမှမရဘူး။စည်ရဲနေတာလည်းမရှိဘူး။အမြပေးဖို့လည်းဘာကြောင့်မှမရှိဘူး။ဒါကြောင့်အမြပေးတဲ့လုပ်ငန်းမလုပ်ဘူးလို့ပြောလိုက်တယ်။ကုန်းကြီးတွေကဘာမှမပြောဘူးလားမျက်လွာတွေပဲချနေကြတယ်လူတွေမျက်နှာတွေကိုအံ့ဩစိတ်ဝင်နေကြတဲ့ပုံပဲပြီးတော့မတာချရောလားဟုတ်တယ်နောက်ဆုံးအလောင်းထုတ်ဖို့စီစဉ်ပြီးတုတ်တန်သွားမြုပ်လိုက်တယ်မင်းကိုရွှေမြင့်တင်တောင်၌ဘုန်းတော်ကြီးတပါအားရှင်ညာနပြောသောနိဗ္ဗာန်အကြောင်းစကားရွှေမြင့်တင်တောင်ပေါ်မှာကုန်းကြီးကလေးအစ်တတပါရောက်နေတယ်ကြားလို့လာတွေ့တာပါအရှင်ဖျားလားဟုတ်ပါတယ်လွန်ခဲ့တဲ့9ရက်လောက်ကရောက်ပါတယ်တပည့်တော်ကတောင်ပေါ်ကြီးကျောင်းနဘေးမှာနေတယ်အသက်50ရှိပါပြီယဟန်ဖြစ်တာနှစ်ဝါပဲရှိပါသေးတယ်သိရတာဝမ်းသာပါလေပါတရားတွေအထုတ်နေလေအာအာနာနာနေတာပါပဲအရှင်ဖျားတို့ကံကောင်းပါတယ်ဒီတောင်ကြီးကမြင့်မြတ်ပါတယ်ဒီမြင့်မြတ်မှုကိုအရှင်ဖျားတို့အသုံးချခွင့်ရကြလို့ပါပဲတဲတော်တို့ကအသက်လဲကြီးကျန်းမာရေးလည်းမကောင်းတော့ဒီခွင့်ရေးမျိုးမရနိုင်ပါဘူးဒီတော့ဒီခွေရေးကိုမဆုံးရှုံးရလေအောင်မမေ့မလျော့မလျော့တော့တည်င်းသုံးပါဗျာဒီလိုတတိပေးတာကျေးဇူးအထူးတင်ပါတယ်ဗျာဒါပေမဲ့ဘာလို့မမေ့မလျော့နေရမှာပါလဲနိဗ္ဗာန်ကိုပေါ့ဒါလဲဒုတိယမိကျေးဇူးတင်ပါတယ်ဗျာဒါပေမဲ့နိဗ္ဗာန်ကိုတတိတော့မသိပါလားအော်အရှင်ဘုရားကနိဗ္ဗာန်ကိုသိပါသလားဗျာအော်ဘယ်တော့လို့နိဗ္ဗာန်ကိုမသိဘူးပြောကြရအောင်လားဗျာမေတော်တို့ဟာဒီသာသနာမှာနေကြသေးလို့ပါပဲဘိုးလောက်ဒီလောက်ရှိသွားကြတဲ့ဆရာတော်ကြီးတွေတောင်နိဗ္ဗာန်ကိုတည်သွားကြတဲ့ပုံမပေါ်ပါဘူးမင်းတို့မင်းလက်ထက်ကရွှေကျင်ကိုင်းတည်ထောင်သွားတဲ့ဆရာတော်ကြီးဟာလက်သုံးလုံးလောက်ကျူတဲ့စာအုပ်ကြီးတို့ရေးသွားခဲ့ပါလေနာမည်ကဂမ်မီယာဂမ်မီယာနိဗ္ဗူဒဒီပတိလို့ဖြစ်ပါတယ်နိဗ္ဗာန်အကြောင်းကြီးပြောတာပါပဲဒါကိုယဟန်ရှင်လူတွေအများပြားကမှားနေတယ်လို့အယူဆဖြစ်ကြသည်မြုပ်ပြင်းကြီးဆရာတော်ထံတောင်းပန်ကြတယ်အဲ့ဒီဆရာတော်ကနိဗ္ဗာန်ကြောင့်စအုပ်တအုပ်ရေးပြန်တယ်နိဗ္ဗာန်ကသရူပဒီပတိဆိုပြီးတော့ပါပဲလက်သုံးလုံးလောက်ထူတဲ့စအုပ်ပါပဲဒီနောက်အင်္ဂလိပ်ခေတ်ရောက်တဲ့အခါမှာတော့နေဒီဆရာတော်ကနိဗ္ဗာန်ကြောင့်ထပ်ရေးပြန်ပါတယ်ဒီဆရာတော်ကြီးသုံးပါးဟာအကျော်မော်ကြီးတွေပါဒီသုံးပါးဟာနိဗ္ဗာန်ကြောင့်ကိုတစ်မျိုးစီပြောကြပါတယ်ဒီတော့ဒီသုံးမျိုးဟာတစ်မျိုးပဲမှန်လို့ရပါမယ်နှမျိုးကတော့မှားမှာပါ။သုံးမျိုးလုံးလည်းမမှားဘူးမပြောနိုင်ဘူး။ဒီတော့နိဗ္ဗာန်ဟာဆရာတော်ကြီးတွေတောင်မသိဘူးဆိုရအတိတ်ပဲရောက်ပါတယ်။ဘယ်လိုလဲဗျာ။ဘ
เพราะเดี๋ยวเราเนี่ยเสียงพี่อาวุธสกายติดตัวเอาเปลี่ยวตัวลุ่มพี่ลีบีลาเสียงพี่อาก็ในแบงค์เป็นลูกที่ลีบีลาเลยเดี๋ยวนี้เราบางกองเราไม่มาพิจารณาในแบงค์เป็นลูกมีอาชีพสานีลาละแต่ลูกเป็นมหัศจรรย์ละเอ้าเราในแบงค์ลูกอยู่สานีเนาะเสียงพี่อาวุธเป็นเราเตรียมเสวยจินเนี่ยลูกเสวยมาเลยปุ่มมาจะคุ้นเราเนี่ยอาเมียมปุ่มมาลีบุเราเนี่ยเสวยจินเนี่ยลูกบ่าว เตวีนาบ้ามันไม่พิดาฮะในแบงสูเลยเตวีนาบ้ามันไม่พิดาฮะอุศิราไม่สาดที่พิบาร์เลยเอรันเนยโยนีบาร์เลยดีโรนี่แบงเนอุศิราที่กวยบ้าอังควยาบาลีเมเสียงพี่อาตาวุตลุพิมเลยที่เชมเลยดีโรมันเชนจะบ้าวปีอบวามันพิดาลูจินาฮะวิบวัดนาพิบาร์เลยบวามันพิดาฮะในแบงสูลีเอรันฮะวิบมาวิบวัดนาเออายุลุพิเนเลย นี่เป็นเนี่ยวิบวัฒนาเอไอยูเกี่ยวกับเอาเข้าใจยาบ้างไหมเอราวเสียงพี่อาคุยไหนบ้างล่ะแต่เล่มคุยได้บ้างเตวีน่าบ้ามันไม่ใช่ดาวเสียงพี่อาบาลูกคุณมุจิยาลาลีที่เล่นดูเขายังเหมือนคนละเอราจังโบโฮบีที่มาละอีกันน่ารู้ตีลูละตีบาร์เลยตีเรื่องสุดจังตัดตีพี่อาไหนบ้างล่ะพี่อาไหนมาเลยปีเด็กเดียร์ฮาริโกมาพี่อาเนาะ เสียงพี่อาก็จะจีบไม่ได้นะบ่าวมั่งใจดีปีละปีแบบเป็นลูกนี่ละปีอะไรที่อะไรมั่งหูดีละเสียงพี่อาเปล่าละจะเป็นรูปที่วิดาดีพี่มั่งบุ๋ยปีแบบเดียวเปล่ามาบ้างเอ้าเด็กจ้าจีเน่เปล่าจะมาเนี่ยเงี้ยกันลีเบ่เปล่าบ้าไหมไม่เปล่าเสียงพี่อาเปล่าทายาอุ้มไหมเปล่าบ้าเสียงพี่อาเด็กสี่เดือนเปล่าไหนเนี่ยนั่งกันสี่เดือนเสียงพี่อาก็เล็กขันปีอะไรไหม หูดาบ่ได้สุราพิสุบังอ่ะช่วยเลี้ยดวาราเบพิสุบังฮะนั่งก็ช่วยลาลาลีเบเล็กแค่ยามาบ่ถ้าสุรีพิโอเมลูกบ้าเดี๋ยวเราได้บัวต้องหูพิพูเลยเด็กเกล้าหูบาร์เลยป้าบัวรีโรมินดาบัวเซมบัวเนี่ยเอาเชิงนะบัวรีเบเอารีมหูพูลูกเบียร์เอาเอารีอยู่เดี๋ยวเราไม่ตีหูแต่เวลาหูเดียวเราเอางานเลยไม่ตีหูพี่เนี่ย แต่ว่าไม่เอาไหนเลยได้บอกว่าสีดาวเล็กแค่เปียมรูปพี่เด็กที่รู้เล่นเล่นเล่นเล็กแค่ไม่เป็นมูที่รู้ดีสักเอาเนเน่เราสิจีเจเน่สิควันเปียมละสิบ้ากางมีเดี๋ยวเราสิเม่เดี๋ยวเราจะคุ้มเส้นไหนมาพี่ลูกเดี๋ยวเราสีดาวเสียงพี่อาก็ดีรวมพี่เน่เล่นเส้นสาบีพี่เปียมีกางมาบีพี่บ้ามีเกิดทับพี่มีบีเสียงพี่อาหาเสียงยากละ พอจะไปเราเองไม่รู้เสียงพี่อาพี่บีเจ๋งเรามีเสียงพี่อาไม่พี่รู้จะไปเราจะคุ้นเนื้อเสียงสิ่งอะไรสุดท้ายเนี่ยเวทเสียมาดูดีอันมีสิ่งไม่พี่อาเสียงพี่อาเสียงยากละเฮ้ยนั่นจริงอ่ะจะไปเราไม่รู้เสียงพี่อาไม่พี่รู้ตัวเราไม่สลับเดียวละฮะต้องเจ๋งสุดเลยเนาะไม่พี่เลยไม่พี่รู้มาโดนเอร่าเสียงพี่อากับพี่บ้านั่งฟังไม่รู้พี่อาเสียงพี่อาเสียงยากละ เออเดี๋ยวเราเอ็นเซมิอาบ้างเป็นลูกพี่ไล่ด่าเลยพี่อาเซมิอาบุลูกพี่ไล่เดี๋ยวลูกเดี๋ยวเราจะรับเข้าไปเลยละเออเข้าไปเลยดูสูเลยเนาะเซมิอาอุปยอยามีพี่อาบ้าพี่อาเซมิอาดีกับใครเนี่ยมาสักการณ์นักคนพี่อาเก็บไปบาริบาลิกปัตมาตะคงงานงานนักบวชต้องดูตีเลยสุราเบ้เข้าไปเลย ทุกอย่างจะคงงานงานเสียงมีอะไรก็สุดาเลยเข้าไปเลยเพราะว่ามาก็ดีสักการณ์จะคงหาจะคงหาจะคงหัวเชี่ยพี่นี่นักคงเปลี่ยนลุ่มไม่รู้เบียร์หัวเชี่ยนี่ถ้าจะเอาดีนักคงเนี่ยจะคงคงหัวเปลี่ยนรูปเบียร์นักบวชสิ่งสุดาหัวไม่ตีหัวเลยพี่เพี้ยเสียงมีอะไรสุดาหัวอย่าเลยรูปเพี้ยเพี้ยบอกมาพี่รู้เลยนักบวชอยู่ตีเลยสุดาเนี่ยไม่ปัญญาเลยสุดเลยเนาะปุ๊บเบียร์นี่ว่าจะนู่นตีเป็นเนี่ยบอก เป็นยี่เนี่ยบ่ดีเนี่ยฮะเสียงยาเวเนี่ยยาเลยสุราพี่นี่บ้าเลยเนี่ยยาเลยเสียงยายาบ้าเสียงยาเลยเนี่ยยายาบ้าแต่จะเอาตะคงเนี่ยแม่รู้ยาบ้าไหมตะคงอะไรเปลี่ยนเปียมาบ้าเสียงยาเบสเขาเปลี่ยนมาสุราช่วยบีเปียมาลูกเปียมาบ่เอ็นนักว่าต้องบุตรเลยสุราเวเปียมาบ้าเลย ก็มีจ้าสุรีได้บอกว่าสิ่งเราเที่ยงมาเปียหนึ่งนาเดบอกว่าสิ่งเดียวสุราเลยมันตีบุญเปียอย่างยาวปีเนาะเข้าไปเลยนับปุ่มมาตะคุ้มเปียเอาไหมเปียบาปียาเสียงพี่อาก็เดียร์ยาบีลุตีเลยในเป็นยาบีท่าเลยบ่าวเข้าบีปียาในเป็นยาเลยเช่นเสียงพี่อาก็สิ่งนี้ออกมาละสิโรบ่าว
ရှင်ဘုရားရှိနေတုန်းလဲနိဗ္ဗာန်ကမရသေးဘူးမဟုတ်လားဟုတ်ပါတယ်ဒီလိုဆိုရင်အရှင်ဘုရားနဲ့အရှင်ဘုရားလူကျင်တဲ့နိဗ္ဗာန်နဲ့ပါဆိုင်တယ်လေဘာဖြစ်လို့လဲအရှင်ဘုရားရှိနေတုန်းမှာနိဗ္ဗာန်မရှိဘူးနိဗ္ဗာန်ရှိနေတယ်မှာအရှင်ဘုရားကမရှိဘူးဖြစ်နေတော့အရှင်ဘုရားနဲ့နိဗ္ဗာန်ကတခြားစီဖြစ်နေပါတယ်ဖြစ်နေတယ်လားဟုတ်ရဲ့လားဟုတ်ပါတယ်ဒါဘယ်လိုဖြစ်ရှင်းမလဲမဖြစ်တတ်ပါဘူးနောက်ဆုံးတစ်ခုပြောမယ်နိဗ္ဗာန်ဆိုတာငြိမ်းအေးခြင်းလက္ခဏာရှိတယ်ဆိုတာကြားဘူးသလားကြားဘူးပါလေကောင်းပြီနိဗ္ဗာန်ဆိုတာငြိမ်းအေးတယ်ဟုတ်တယ်နော်ဟုတ်ပါတယ်ငြိမ်းအေးတယ်ဆိုတာစကားဝါကြမှာပါစကားလုံးလေဝါစင်အဲဝါစဝါစကလားပေါ့ကရိယာလားကာရကလားပေါ့အဲဝစ္စဝါစကလားပေါ့ကရိယာလားကာရကလားပေါ့ရှင်းမအောင်ငြိမ်းအေးတယ်ဆိုတာအင်္ဂလိပ်လိုဆိုရင်ဝါစင်ကတွေထဲမှာဘတ်စကလုံးဖြစ်တယ် subject object ဆိုတာတွေမဟုတ်ဘူးလို့ဆိုလိုတာပါဒါတွေဟုတ်ရဲ့လားဟုတ်ပါတယ်ဘတ်ဟာမြန်မာလူကိရိယာစကားလုံးတွေဟာတစ်ချိန်ထဲမှာကတ္တာဖြစ်တဲ့ပြုလုပ်သူတို့မဟုတ်ဖြစ်ပွားသူရှိမှဖြစ်ပါတယ်ကိရိယာဟာကတ္တာမပါလေစကားမဖြစ်ပါဘူးသွားရဲ့ဆိုတာကြီးရှိပြီးသွားသူမပါဘူးဆိုရင်စကားမမြောက်ပါဘူးဟုတ်တယ်နော်ဟုတ်ပါတယ်အခုအရှင်ဘုရားရဲ့နိဗ္ဗာန်ဟာငြိမ်းအေးခြင်းဆိုတော့ကိရိယာစကားပဲဟုတ်တယ်နော်ဟုတ်ပါတယ်ကိရိယာဆိုရင်တစ်ချိန်တည်းမှာကတ္တာရှိရမှာဖြစ်ပေမဲ့ငြိမ်းအေးသူပုဂ္ဂိုလ်ကတ္တာဟာငြိမ်းအေးခြင်းဖြစ်နေချိန်မှာဖြစ်လို့ရရဲ့လားမရပါဘူးဒီလိုဆိုရင်နိဗ္ဗာန်ဟာစကားလိုတောင်ပြောင်းပြောလို့မရတဲ့အရာဖြစ်မနေဘူးလားဖြစ်နေပါလေနိဗ္ဗာန်ဆိုတဲ့စကားနောင်ဘဝဘာမှမဖြစ်တာဆိုရင်ကတ္တာမဲ့ကိရိယာဆိုတော့စကားအိမ်မှာစုံရလားမစုံပါဘူးဒါဆိုရင်စကားကျူးစကားပဲ့ကြီးပေါ့ပြောရမှာပါဒီတော့ဒါကြီးကိုလိုချင်နေတယ်ဆိုတာစကားတောင်ပြောင်းမပြောတတ်သူဖြစ်တယ်လို့ပြောเสียမှဖြစ်ဘူးလားဟုတ်ပါတယ်ဒါကိုဘယ်လိုခြေမလဲမခြေတတ်ပါဘူး